ဖခင်ရဲ့ဝမ်းမြောက်ခြင်းဖခင်ရဲ့လွတ်မြောက်ခြင်းအိမ်တော်ရဲ့ဝမ်းမြောက်ခြင်းတွေနဲ့ပြည့်တဲ့သင်ဖြစ်ပါစေလို့အာမင်ဝမ်းမြောက်စွာနဲ့ပြန်ထန်ရအောင်အခုချိန်ကာလကြီးကဘလို့အချိန်ကာလမှာဒုရီရှင်ရလဲတကယ်တော့အခုချိန်မှမဟုတ်ပါဘူးအခုချိန်လူလေလူညာတိတ်များတယ်လို့ပြောတော့တယောက်ကပြောဘာပြောလဲဆိုတော့ဆင်မားတယ်ကျွန်တော်တို့ငငယ်တုန်းကတည်းကလူလေလူညာမြန်မာပြည်မှာအများကြီးပဲတဲ့မြန်မာပြည်မှာမှရှိတာမဟုတ်ပါဘူးတကပါလုံးမှာပဲနော်နီးလန်းနေပြောင်းသွားတာလေနီးလန်းနေပြောင်းသွားတာအိုးလဲစားမှုတွေလိညာမှုတွေအမျိုးမျိုးဆိုတော့အစ်စ်နဲ့အတူကိုလည်းခွဲရသေးတယ်ပြီးအမန္တန်နဲ့မမန္တန်လည်းခွဲရသေးတယ်အကောင်းနဲ့အဆိုးလည်းခွဲရသေးတယ်အစ်စ်နဲ့အတူလည်းခွဲအော်အများကြီးခွဲစရာကြီးဆိုတော့နေ့စဉ်အသက်ရှင်တဲ့အခါဉာဏ်ပညာမလိုဘူးလားသိလို့ရပဲဖခင်တခင်ကကဲတင်ချင်းပေးပြီးတော့မှကဲနေ့ဟာနေ့ကြိုက်တယ်လို့လိမ့်กว่าဆိုပြီးပြစ်မထားအောင်ဖခင်ကအနည်းစဉ်ဉာဏ်ပညာပေးဖို့တန်ရှင်တော်ဝိညာဉ်တော်ဖခင်ကိုနဲ့အတူရှိနေတာဖြစ်တယ်ကိုသူတည်းရှင်နေတာမဟုတ်ဘူးဉာဏ်ပညာနဲ့အသက်ရှင်စေခြင်း ਨੇ ယုံကြည်သူများဟာပညာရှိသူဖြစ်ဖို့ဖခင်တခင်အလိုရှိတယ်ထပ်ပြောမယ်ယုံကြည်သူတိုင်းဖခင်ရဲ့သားသမီးအယောက်စီတိုင်းကိုဉာဏ်ပညာရှိတော်သူဖခင်ဖြစ်စေခြင်း ਨੇကိုကဟောငါအရန်ပညာရှိကျင်တာပဲငါစန္ဒလို့ထင်မယ်ဆိုရင်မဟုတ်ဘူးဖခင်ကသူ့ရဲ့သားသမီးတွေကိုဒီလောကမှာသူ့ရဲ့ပညာနဲ့ရှင်ဖို့ထားတာဖြစ်တယ်ရှင်ပေါလုကအသင်းတော်အတွက်ဆုတောင်းပေးတယ်အသင်းတော်တော်တော်များများသူဆုတောင်းတဲ့အခါမှာဥမာဆိုရင်ဖိလိပ္ပိဩဝါဒစာစလိုက်တာနဲ့သူကဆုတောင်းချက်ကလေးတွေ့ရတယ်အေးဖက်မှာလည်းတွေ့ရကောလောတဲမှာလည်းတွေ့ရအဲ့လိုဆုတောင်းချက်ဆုတောင်းပေးတယ်ဘသူတွေအတွက်ဆုတောင်းတာလဲဆိုတော့ယုံကြည်သူတွေအတွက်အဲ့ဒီဥမာဆိုဖိလိပ္ပိစာဆောင်ဆိုရင်ဖိလိပ္ပိအသင်းတော်မှာရှိတဲ့ယုံကြည်သူများအတွက်ဖိလိပ္ပိမြို့မှာရှိတဲ့ယုံကြည်သူများသူကဆုတောင်းတယ်ဆုတောင်းတဲ့အခါမှာတော်တော်များများဉာဏ်ပညာအတွက်ဆုတောင်းတယ်ဆိုတာတွေ့ရတယ်။ဘေးကလူကိုပြဖျားနှင်းကိုဉာဏ်ပညာရှိစေခြင်းနဲ့လို့ဒါကြောင့်ပညာမဲ့ကဲ့သို့အသက်မရှင်နဲ့လို့ပြောထားတယ်။အထူးသဖြင့်နောက်ဆုံးတော့ချိန်ကာလမှာပိုင်းခြားရတာကအိုးအစ်စ်နဲ့အတူပါပါလေးပဲဟုတ်လားတနည်းက message တစ်ခုရတယ်ဟယ်လိုတဲ့အန်တီကဆက်တွယ်ခိုင်းလိုက်အန်တီမေရီကဆက်တွယ်ခိုင်းလိုက်လို့ပါတခါတည်းဘလော့လုပ်ပြီးတော့မှအဲ့ message ပါပြန်လိုက်တယ်မင်းကလေးလလလေးပို့ဟောဟောဟောကိုရဲ့ဟိုအန်ကယ်ဂျိမ်းစ်ကခေါ်ခိုင်းလိုက်လို့ပါဘာလို့ဒီနာမည်တွေကဟိုဟာလေ common name လေနေလောလောတော်တော်များများလူတော်တော်များများမှရှိတယ်နိုင်ငံတော်တော်များများမှရှိတယ်အဲ့လိုဆက်တွယ်လာတယ်အတုအစစ်တွေအများကြီးဖြစ်တဲ့နေရာမှာဘာနဲ့လို့ရမလဲဝိညာဉ်တော်ဖရားနဲ့နေ့တိုင်းသွားဖို့လိုတယ်ဆိုတော့ရှင်ပေါလုရဲ့ဆုတောင်းချက်ယုံကြည်သူများကိုပညာရှိစေခြင်းနဲ့ဆုတောင်းချက်ကလေးဖတ်ကြည့်အောင်နော်ကျွန်တော်တို့ပထမတစ်ခုကဖိလိပ္ပိဩဝါဒစာလားဖိလိပ္ပိဩဝါဒစာမှာစပြီးတော့မှကြည့်လိုက်မယ်ဖိလိပ္ပိခန်းကြီးသစ်အငယ်9နဲ့7ကျွန်မအရင်ကလည်းဒီကျမ်းပိုက်နဲ့အသင်းတော်အတွက်ဆုတောင်းတယ်မိသားစုအတွက်ဆုတောင်းတယ်အဲ့ဒီပြီးခဲ့တဲ့အပတ်ကအထူးတစ်ဖြစ်ဒီကျမ်းပိုက်နဲ့ထပ်ပြီးတော့မှဆုတောင်းတယ်ကျွန်တော်တို့အထူးဖတ်ကြည့်အောင်ငါသည်အဘယ်သို့ဆုတောင်းသနည်းဟုမူကသင်တို့သည်ခြားနာသောအရာတို့ကိုပိုင်းခြားစေခြင်းကဉာဏ်ပညာအမျိုးမျိုးရှိလျက်မေတ္တာပါရမီတိုးပွား၍ပြည့်စုံပြီးအကြောင်းကို၎င်းယေရှုခရစ်အားဖြင့်ဖျားသခင်၏ဘုန်းအသေးတော်ကိုထင်ရှားစေတတ်သောဖြောက်မှတ်ခြင်းအကျင့်နဲ့သင်တို့သည်ပြည့်စုံ၍ခရစ်တော်၏နှင့်ရတိုင်အောင်စိတ်ကြည်ဖြူလျက်သိမ့်လဲခြင်းအမှုနှင့်ကင်းလွတ်လျက်ရှိမိအကြောင်းကို၎င်းငါဆုတောင်းပတ္ထနာပြု၏ရှင်ပေါလုကဖိလိပ္ပိယုံကြည်သူများအတွက်ဆုတောင်းနေတာနံပါတ်1သူဆုတောင်းတဲ့အချက်ကဘာလဲသင်တို့သည်ခြားနာသောအရာတို့ကိုပိုင်းခြားစေခြင်းကဉာဏ်ပညာအမျိုးမျိုးခြားနာတဲ့အရာအစ်စ်နဲ့အတူပပလေးပဲတခါလေအတူကပိုကောင်းနေတတ်တယ်နော်အကောင်းနဲ့အဆိုးအိုးခွဲလို့တော့မရဘူးနော်အမှန်နဲ့အမှားအိုးအယောင်းကိုတူနေတယ်အဲ့ဒီခြားနာတဲ့အရာတွေမတူတဲ့အရာတွေဒီလူကမိတ်ဆွေစစ်လားမိတ်ဆွေတူလားမှစပြီးခြားနာတဲ့အရာကိုပိုင်းခြားနိုင်ဖို့ဉာဏ်ပညာဖျားစီကလာတယ်တင်တင်ထားတဲ့ပညာစီကမလာပညာတင်ထားတာကောင်းပါတယ်ဆက်ပြီးအခွင့်ရရမယ်ဆိုရင်ဆက်တင်မှာကောင်းပါတယ်ဒါပေမဲ့အဲ့ဒီတင်ညာကဉာဏ်ပညာရတာမဟုတ်ဖျားစီကဉာဏ်ပညာရမှာဖြစ်တယ်ဟာလေလုယာအာမင်ဆိုတော့ဘလို့ဉာဏ်ပညာလဲခြားနာသောအရာတို့ကိုပိုင်းခြားစေခြင်းကဉာဏ်ပညာဘေးကလူကိုပြောလိုက်ပိုင်းခြားတတ်တဲ့ဉာဏ်ပညာဖျားပေးတယ်လို့ဆိုနောက်တစ်ခုမေတ္တာပါရမီသိုးပွားပြည့်စုံဖို့တယ်မလောက်သေးဘူးဟာငါအရန်ချစ်တတ်တယ်လို့ထင်တာမလောက်သေးဘေးကလူကိုလည်းထတ်ချစ်ပါအောင်လို့အဲမေတ္တာပါရမီသိုးပွားပြီးပြည့်စုံတဲ့အထိနောက်တစ်ခုကယေရှုခရစ်အဖေဖျားတဲ့ဘုန်းတော်ကိုထင်ရှားစေတတ်တဲ့ဖြောင့်မတ်ခြင်းအကျင့်နဲ့သင်တို့ဒီပြည့်စုံ၍ဖြောင့်မတ်ခြင်းအကျင့်ကြောင့်ကယ်တင်ခြင်းရတာမဟုတ်ဘူးကျေးဇူးတော်တသက်နဲ့ရတာကျေးဇူးတော်နဲ့ကယ်တင်ခြင်းရပြီးတဲ့ဖျားသားသမီးတိုင်းကဖြောင့်မတ်ခြင်းအကျင့်နဲ့ပြည့်စုံမှုဖျားလို့ရှိတာဖြစ်တယ်ဒါကြောင့်ရှင်ပေါလုဆုတောင်းပေးနေတယ်နံပါတ်4ခရစ်တော်နေ့ရက်ကစိတ်ကြည်ဖြူလျက်
ချစ်တော်မိတ်ဆွေတင့်စိတ်ကြည်ဖြူလားတင့်ဩသဘစိတ်ကြည်လားဘုရားကောင်းကြီးပေးပါစေဒီနေ့ဒီအကြောင်းအများကြီးပြောတော့နောက်ဆုံးတစ်ချက်ကပါလဲသိမ့်လဲခြင်းအမှုနဲ့ကင်းလွတ်လျက်ရှိမိကြောင်းအသင်းတော်အတွက်ဒီအတိုင်းဆုတောင်းတယ်ကိုမိသားစုအတွက်လည်းဒီအတိုင်းဆုတောင်းတယ်ကိုမြင်ကျင်တယ်မလားနံပါတ်၁ရှင်ဘောလူဆုတောင်းတာကပိုင်းခြားတတ်တဲ့ဉာဏ်ပညာဒီတနေရာမှာပဲလားမဟုတ်ပါဘူးနောက်ထပ်တစ်ခုကြည့်အောင်အေးဖက်ထဲမှာစတာနဲ့စာဆောင်စတာနဲ့ तू ကဆုတောင်းချက်နဲ့စတာကိုအေးဖက်ဩရာစာခန်းကြီးတစ်အငယ်၁၆ဖတ်ကြည့်အောင်ဆုတောင်းသောအချက်ဟူမူကားငါတို့သခင်ယေရှုခရစ်၏ဖခင်သခင်ဖြစ်တော်မူသောဘုန်းကြီးသောအဘခမဲတော်သည်ကိုတော်မြတ်ကိုသိခြင်းအလိုငါပညာကို၎င်းထိုးထွန်းသောဉာဏ်ကို၎င်းတင်တို့အားပေးပါမိအကြောင်းကျန်တဲ့ဆူတောင်းချက်တွေသူဆက်ဆူတောင်းထားတယ်လေရှင်ဘောလူဆူတောင်းချက်ကမစိုးခွတ်ရှည်တယ်ပေါ့နော်အကြောင်းချက်လေးတွေများတယ်ဒါပေမဲ့ဒီမှာကိုရောမြတ်ကိုသိခြင်းကပညာဖယားကိုသိကျွမ်းခြင်းကပညာဖြစ်တယ်ဖယားကိုကြောက်ရွံ့ခြင်းကပညာဖြစ်တယ်သုတ်တန်ထဲမှာအကျင့်ကျင့်ပြောထားတယ်ထာဝရဖယားကိုကြောက်ရွံ့ခြင်းဟာပညာရဲ့အချုပ်အခြာဖြစ်တယ်အစစ်မပြတ်ဖယားကိုရိုသေကြောက်ရွံ့မြတ်နိုးဖယားကိုသိကျွမ်းလေလေပညာရှိလေးလေးဖြစ်တယ်ဟာလေလုယာအာမင်အဲ့ဒီပညာပြီးတော့ထိုးထွန်းတဲ့ညာဟာဒါကသူစိတ်နှလုံးလူကအပြင်းပန်းကြည့်လို့မရဘူးအပြင်းပန်းကအကုန်လုံးအတူတူဖြစ်နေတယ်ဒါပေမဲ့အတွင်းရဲ့တဘောကိုပိုင်းခြားနိုင်တာဖယားစီကလာတယ်ထိုးထွန်းတဲ့ညာကိုလည်းကောင်းဘေးကလူကိုပြောလိုက်နင့်ကိုဖယားသခင်ညာပညာရှိစေခြင်းလေလို့အထူးတပည့်ချစ်တော်မိတ်ဆွေနောက်ဆုံးတော့အချိန်ကာလမှာပညာမဲ့ကဲ့သို့ဘုရားသခင်အသက်မရှင်စေခြင်းမူယုံကြည်သူတိုင်းဘုရားသားသမီးတိုင်းကိုပညာနဲ့အသက်ရှင်စေခြင်းတာဖြစ်တယ်။အိုးငါပညာတွေအများကြီးမတင်ထားဘူး။အဲ့ဒီလောကကတင်တဲ့ပညာအခွင့်အရေးရရင်တင်ပါ။သို့တော်ဘုရားပေးတဲ့ပညာကတင်လို့မရဘူး။အထက်ကအရှင်အသက်ရှင်တဲ့ဘုရားကိုသိကျွမ်းခြင်းကပဲလာတယ်။အာမင်။နောက်တစ်ခုကောလောသဲထဲမှာနော်ကောလောသဲထဲကလည်းကြည့်အောင်ရှင်ဘောလူကောလောသဲအသင်းတော်မှာရှိတဲ့ယုံကြည်သူတွေကိုဘလို့ဆုတောင်းပေးတယ်လဲဆိုတော့ဆုတောင်းသောအချက်ဟူမူကားတင်တို့သည်ကောင်းသောအချက်အမျိုးမျိုးသည့်ဟူသောအသီးကိုသီးခြင်းဖျားသခင်ကိုသီးသောညံသိုးပွားခြင်းရှိသဖြင့်၎င်းဖျားသခင်ကိုသီးတယ်ဗါလဲညံသိုးပွားဖို့ဖျားကအရှံကိုကြီးမြတ်တာအရှံကောင်းတာအရှံတကူကြီးတာလူညံနဲ့ဘလောက်တော်တဲ့နော်အရန်ထက်မြက်တဲ့သူဖြစ်ဖြစ်မသိနိုင်ဘုရားရဲ့ဖွင့်ပြခြင်းနဲ့ပဲသိနိုင်တာဘုရားကိုသိခြင်းကညံသိုးပွားစေတယ်ဟာလေလုယာအာမင်ဆိုတော့အခုအသင်းတော်၃ခုပဲကြည်သွားတာနော်ဖိလိပ္ပိအသင်းတော်အေဖက်အသင်းတော်ကောလောသဲအသင်းတော်အဲ့ဒီမှာရှိတဲ့ယုံကြည်သူတွေကိုဆုတောင်းတဲ့အခါမှာဉာဏ်ပညာအတွက်ဆုတောင်းပေးတယ်ချစ်တော်ညီကိုမောင်တို့တို့တွေပညာရှိဖို့ဘလောက်လိုသလဲဘုရားသခင်ဘလောက်လိုတော်ရှိတယ်လဲကိုကိုအတိုင်းအတွက်လဲဆုတောင်းပါဘုရားသခင်ဉာဏ်ပညာနဲ့ပြည့်တဲ့သူဖြစ်ပါစေဆိုတော့နေ့စဉ်ဉာဏ်ပညာနဲ့အသက်ရှင်ဖို့ဘလို့ရှင်ရမလဲငါးချက်ကလေးအကြံဉာဏ်ပြုကျင်တယ်လို့နော်ဒီငါးချက်နဲ့ပြည့်စုံသွားပြီလို့ပြောတာမဟုတ်ပေမဲ့ဒီငါးချက်နဲ့အစပြုနိုင်ရင်တော်တော်လေးစုံလင်ပါတယ်ဘလို့ဉာဏ်ပညာလိုချင်တဲ့သူရှိလားယေအော်ကုံလုံးပဲအလုတ်ထဲမှာကျွမ်းမိဆိုတာမရှိဘူးအသက်အသက်ကပေါ်လာသေးတယ်နော်အလုတ်ထဲမှာပညာရှိဖို့လိုတယ်မိသားစုကိုဥဆောင်ဖို့ဉာဏ်ပညာရှိဖို့လိုတယ်လူမှုဆက်ဆံရေးမှာပြည်လဲဖို့အတွက်ဉာဏ်ပညာလိုတယ်ငွေကြေးကိုကင်တွယ်ဖို့အတွက်ဉာဏ်ပညာလိုတယ်ကျမ်းမာစွာနေတတ်ဖို့ဉာဏ်ပညာလိုတယ်ရှုပ်ထွေးနေတဲ့လောကကြီးမှာအစ်စ်နဲ့အမှန်အစ်စ်နဲ့အတုအမှန်နဲ့အမှားကိုပိုင်းခြားတတ်ဖို့ဉာဏ်ပညာလိုတယ် We need wisdom all the time, isn't it? ဉာဏ်ပညာတစ်ချိန်လုံးလိုနေတယ်မဟုတ်ဘူးလား။ကိုရောဒါလုပ်ရင်ကောင်းမလား။ဒါလုပ်ရင်ကောင်းမလား။အဖက်ဖက်မှာဆုံးဖြတ်နေရတယ်။အဲ့ဒီတော့ကိုဉာဏ်ပညာလိုတယ်။နံပါတ်၁အချက်သွားရအောင်။နံပါတ်၁ကဖယားနဲ့တာ၍ယဉ်နီကျွမ်းဝင်ပါစေ။ Hallelujah ။ဘေးကလူကိုပြောလိုက်ဖယားစီကပဲဉာဏ်ပညာလာတာ။ဟာငါဖယားကိုတော့သိပြီးပြီ။ဟာဖယားနဲ့ယဉ်နီကျွမ်းဝင်နေတာပဲမရသေးဘူးချစ်တော်မိတ်ဆွေ။သာ၍ယင်းဤကျွမ်းဝင်အောင်အချိန်ပေးပါကေတင်ချင်းရယုံဖယားသားသမီးဖြစ်ယုံဖယားအနုကပတ်တော်လေးဖတ်ယုံနဲ့မကြေနပ်နိုင်လိုက်ပါနဲ့ဖယားနဲ့ယင်းဤတစ်ထက်ပိုယင်းဤခြင်းနဲ့တိကျွမ်းတစ်ထက်ပိုတိကျွမ်းခြင်းနဲ့ရှင်ဘောလူပါပြောတယ်ရှင်ဘောလူလိုစိတ်ထားမျိုးရှိအောင်ဖယားသခင်ကို तू အယံတိခြင်းနဲ့တတရကောင်းကင်ဘုံကိုရောက်ပြီးတဲ့ဆရာကြီးဖြစ်တယ်နော်ပေါ်လူကလေအဲ့ဒီဖယားကောင်းကင်ရဲ့လှပခြင်းတွေကိုမြင်ဘူးတဲ့ဆရာကြီးပေါ်လူဖြစ်တယ်ဒါပေမဲ့ပေါ်လူကဘာပြောလဲပို့သိကျင်သေးတယ်ပို့မြင်ကျင်သေးတယ်အခြားသူတွေအားလုံးထက်သူပို့ဆုတောင်းတယ်အခြားသောဘာသာစကားနဲ့လည်းသူပို့ဆုတောင်းတယ်ပြောကျင်တာကဖယားနဲ့ယင်းဤကျွမ်းဝင်ဖို့နေ့တိုင်းသူအချိန်ပေးတယ်မိကိုမေးကျင်တယ်တင်ဖယားနဲ့ယင်းဤကျွမ်းဝင်ဖို့အချိန်ပေးလားမနဲ့အလုပ်များတယ်မနဲ့အလုပ်တွေမှာပို့ပြလာတယ်မနဲ့တောင်းဆိုမှုတွေများတယ်အမြဲတမ်းရှိနေလိမ့်မယ်ဖ
ဖာရောတင့်ကိုမကူးကွယ်စေခြင်းဘူးဖာရောတင့်ကိုဖျားနဲ့အချိန်မပေးစေခြင်းဘူးဖာရောဘုရင်ကဘာပြောလဲဖျားကိုသွားပြီးကူးကွယ်ရအောင်လို့ဣသရေလလူမျိုးတွေကအခွင့်တောင်းတဲ့အခါညင်တို့ပြင်းတာတဲ့အလုတ်မလုတ်ချင်လို့ဖျားကိုကူးကွယ်မယ်လို့ပြောတာတဲ့ပို့ပြီးအလုတ်ပြီးစေတယ်အလုတ်ကိုကူးကွယ်ရင်အလုတ်ကတင့်ကိုပြီးစေမှာပဲငွေကိုကိုးကွယ်ငွေရတဲ့ကိုပြီစေမှာပဲတက်တောင်တက်တာဖြစ်ချင်းကိုကိုးကွယ်ရင်အဲ့ဒါကကိုယ့်ကိုပြီစေမှာပဲဖာရောကအဲ့ဒါဒီအမျိုးမျိုးသုံးတယ်ဒါပေမဲ့ဖယားသခင်ကသူ့ကိုကိုးကွယ်တဲ့သူကိုလွတ်မြောက်ခြင်းလွတ်မြောက်ခြင်းပေးတာဖြစ်တယ်ဟာလေလုယလွတ်မြောက်ခြင်းနဲ့ဖယားသခင်ကျွန်တော်လိုချင်တာကိုရောကိုဖြစ်တယ်ကျွန်တော်လိုနေတာလည်းကိုရောကိုဖြစ်တယ်ပိုးပြီးဖယားနဲ့ရင်းနှီးခြင်းတယ်ဟာလေလုယဖယားနဲ့ပိုးပြီးရင်းနှီးကျွမ်းဝင်ခြင်းတဲ့အတွက်သူ့ဦးထဲဖယားနဲ့များများအချိန်ယူရအောင်စုတောင်းတဲ့အချိန်ယူပါဖယားနဲ့နှလုံးသားဖွင့်ပြီးယင်ထဲကခံစားချက်တွေအလုံးကိုပြောပြတဲ့အချိန်ယူပါ။အော်မဟုတ်ဘူးကျွန်တော်ကလေဟိုလမ်းသွားရင်းနဲ့လဲဆူတောင်းတယ်ဟိုအလုတ်လုပ်ရင်းနဲ့လဲဆူတိတ်ကောင်းပါတယ်တိတ်ကောင်းပါတယ်ဒါပေမဲ့လမ်းသွားရင်းနဲ့အိတ်တဲ့သူမရှိဘူးလေနော်နော်အလုတ်လုပ်ရင်းနဲ့ထမင်းစားတဲ့သူမရှိဘူးဆိုလိုတာကလူတယောက်ကဝိညာဉ်စိတ်ခန္ဓာအကျုံးမဲ့အာယုံပြုတ်ဖို့တစုံတစ်ခုကိုအာယုံပြုတ်ဖို့အရန်အရေးကြီးတယ်။အဲ့ဒါဖယားနဲ့အချင်းယူခြင်းမှာတာ၍အသုံးပြုပါစေ။အာမင်။ကျွန်ုပ်သည်ဖယားနဲ့တာ၍ယင်းဤကျွမ်းဝင်သူဖြစ်မည်။ဟာလေလုယာ။ပို့ပြီးဖယားနဲ့ယင်းဤကျွမ်းလောက်သွားပြီဆိုတာမရှိဘူး။ပို့သွားပါ။ပို့သွားပါ။ပို့သွားပါဒုတိယတစ်ခု။နံပါတ်1ဖယားနဲ့ယင်းဤကျွမ်းဝင်ပြီးသွားရင်ဘဝရဲ့လမ်းညွန်မြေပုံကိုအမြဲကြည့်ပါ။ကားမောင်းတဲ့သူကအခုက GPS ဟောကျွန်တော် GPS ကသိအသုံးဝင်တာပဲနော်။ GPS ကလမ်းညွန်မြေပုံလေးဆက်ကလေးလေအဲ့ဒီမြေပုံဆက်ကလေး तू ကအကုန်ပြောပြတယ်။ညာဖက်လက်ဘယ်ဖက်သွားအာဘယ်ဖက်လက်ပြီးလို့ရှိရင်နောက်ထပ်ဘာလဲ900အဝေးမှာဆိုလို့ရှိရင်ပြန်ဘယ်ဖက်အကုန်လုံးပြောတယ်။ तू ပြောတဲ့အတိုင်းသွားလိုက်တော့ရောက်တယ်တခါတလေလမ်းမသွားတယ်စကားပြောနေတော့လေစကားပြောနေတော့ GPS ပြောတာမကြားလိုက်ဘူးအဲ့တော့မသွားတယ်မလို့ရှင် तू ကပဲ recalculation တယ် तू ကပြန်တွက်နေတာတဲ့ပြန်ပြီးလမ်းမှန်ကိုပို့ပေးမလို့လူတီထွန်းတဲ့စကားဟိုးလေထုထဲမှာထိကိုဘယ်နေရာရောက်နေတယ်လဲဘယ်လမ်းကိုသွားနေတယ်လဲမားနေပြီဒါဆိုရင်ပြန်လက်မန်နာကိုပြန်ပို့ပေးမယ်လို့လူတီထွန်းတဲ့စကားပြောတတ်တယ်ဆိုရင်အရာအားလုံးကိုဖန်ဆင်းတဲ့ကောင်းကင်ဖျားသခင်ကိုအသက်တာကိုထိမ့်ချုပ်ပေးတဲ့အရှင်ကလမ်းမှန်ကိုအမြဲပို့ပေးမှာလမ်းဘဝလမ်းညွန်မြေပုံပေးထားပြီနောက်ထပ်သအုပ်မရှိတော့ဘူးဟာလေလုယာတမန်ကျမ်းစာသအုပ်ထဲပဲဖြစ်တယ်ဒီတမန်ကျမ်းစာထဲမှာကိုဘဝမှာဘလို့အသက်ရှင်ရမလဲဉာဏ်ပညာနဲ့ဘလို့နေရမလဲလူငယ်ဆိုရင်ဘလို့အရှင်ရမလဲလူကြီးဆိုရင်ဘလို့နေရင်ကောင်းမလဲအကုန်လုံးရှိတယ်ကလေးရစတယောက်မှမကျွန်းဒီလမ်းညွန်မြေပုံကကို့အတွက်ဖြစ်တယ်အဲ့ဒီလမ်းညွန်မြေပုံကိုအမြဲတမ်းပိတ်ပြီးတော့မှထားထားမယ်ဆိုအလုပ်ဖြစ်မှာမဟုတ်ဘူးအမြဲကြည့်ဖို့လိုတယ်ဩကျမ်းစာသအုပ်ပြရမယ်အမလေးတော်ဩဂတ်လေကုန်ပြီငါတဝက်မကြိုးသေးဘူးမြန်မြန်ပြီးအောင်ဖတ်မှာပြီးအောင်မဖတ်နေအောင်ဘဝလမ်းညွန်မြေပုံလို့ပြောတဲ့အတွက်နားလည်အောင်ကြည့်ဖို့လိုတယ်ကို့အထဲမှာစားတော့နိုင်အောင်ဖတ်ဖို့လိုတယ်ဟာလေလုယာကျမ်းစာအမြဲဖတ်တဲ့သင်ဖြစ်ပါစေပြီးတော့အဲ့ဒီထဲမှာကိုရောအခုတော်လီအဲ့ဒီအတွက်ဆုံးဖြတ်ရမယ်ကိုရောနှုတ်ကပတ်တော်နဲ့စကားပြောပါဖတ်ကြည့်စမ်းဖယားသေးချဖို့စကားပြောတယ်ဒါကြောင့်နေတိုင်းကျန်းစာထဲကနဲ့ဖယားကိုကိုစကားပြောအောင်အချိန်ယူတတ်တဲ့ကိုဖြစ်ပါစေ။ညရောက်တော့မှမျက်လုံးတွေကလည်းနှစ်ထပ်သုံးထပ်ပွင့်ပြီးတော့မှကျန်းစာဖတ်တဲ့သူမဟုတ်တော့ဘူး။မနေ့ကလည်းဘာပဲဖြစ်ဖြစ်တော့တပိုက်လောက်တခန်းလောက်မဖတ်လို့ရှင်ဟိုဟိုကမဖြစ်သေးသလိုပါ။အဲ့လိုဖတ်တာမဟုတ်တော့ကိုရော I need your wisdom ကိုရောရဲ့ဉာဏ်ပညာလိုတယ်ကိုရောရဲ့လမ်းညွန်မြေပုံလိုတယ်ပြပါနေတိုင်းဘဝလမ်းညွန်မြေပုံကိုကြည်တက်တဲ့သင်ဖြစ်ပါစေဟာလေလုယာအဆက်မပြတ်သေးတာမဟုတ်ကြီးတာမဟုတ်ဟိုကိုဘုရားကျောင်းမှာတာဝန်ရှိမှာမဟုတ်ဘူးအရာအလုံးအတွက်ဘဝလမ်းညွန်မြေပုံကိုဖတ်ပါကြည်ပါလေ့လာပါနားထောင်ပါဘုရားဘာပြောတယ်လဲဒီနှုတ်ကပတ်တော်ထဲမှာအလုံးပါပီးတာဖြစ်တယ်တုတ်တန်ချမ်းဆိုသိကောင်းတာပဲပညာရှိစေတယ်Hallelujah. Amen. အဲ့တော့တုတ်တံကိုနေ့တိုင်းဖတ်တာလဲကောင်းတယ်။ကြံနဲ့နှုတ်ကပတ်တော်ကိုလည်းနေ့စဉ်ဖတ်ပါ။အထူးသဖြင့်သမတ္တကိုဖတ်တဲ့အခါမှာယေရှုခရစ်တော်ကဉာဏ်ပညာနဲ့အသက်ရှင်သွားတယ်။ဒုတွေကိုလည်းဉာဏ်ပညာနဲ့ရှင်စေခြင်းနဲ့နံပါတ်3အချက်။အရာရာမှာ Hallelujah. ထပ်ပြောပါအောင်ဘယ်မှာလဲ။အရာရာမှာကိုတော်နဲ့တိုင်ပင်တဲ့အလေအကျင့်လုပ်ပါ။ဖယားကဝိညာဉ်ရေးရာလုံမှပဲစိတ်ဝင်စားတာမဟုတ်ဘူး။ God is interested in you.ဖယားကသင်ကိုစိတ်ဝင်စားတဲ့အခါမှာသင်နဲ့ပတ်သက်တဲ့အရာအလုံးစိတ်ဝင်စားတာဖြစ်တယ်။တေးသေးကြီးကြီးအရာရာမှာဖယားနဲ့တိုင်ပင်တဲ့အလေအကျင့်လေးလုပ်ပါ။ဥမာဆိုလို့ရှိရင်ရိုးရိုးလေးပြောမယ်ဆိုဟိုပစ္စည်းဝယ်တာကအစ။နော်ဈေးဝယ်တာကအစ။
ဖယားနဲ့တိုင်ပင်ပါလားကျမတို့အမကြမကြဒီလိုပြောတယ်မကျမအမစီသွားတယ်ပစ္စည်းလေးယူသွားတယ်ပေါ့နော်ယူသွားတဲ့ပစ္စည်းအများအားဆူတောင်းတယ်ဘုရားသခင်ဟိုတခါလေးကြတော့လေဟိုဘာမှဟိုဖုန်းတွေပါဆက်တာမဟုတ်ပဲနဲ့ကိုလမ်းကြုံလို့ဝင်တဲ့အခါရှိတယ်ဆိုတော့တခုခုလေးယူသွားခြင်းတယ်အဲ့တော့ဘာဝယ်ရမလဲဆူတောင်းတယ်ယူသွားတဲ့အဟာကဟိုမှာလုံနေတဲ့အရာဖြစ်နေတယ်။ဘသူကလမ်းပြတာလဲ။ဟောကောင်းကင်တမန်ရောက်လာပြန်ပြီ။တကယ်ပဲအခုဥမာယူယူလေးပဲပေါင်မုတ်ကုန်နေတာ။ပေါင်မုတ်သွားဝယ်မလို့ယူလာတာပေါင်မုတ်ကွက်တိဖြစ်နေ။အများတန်းလဲပေါင်မုတ်ယူမသွားနိုင်ဘူး။ဘာလို့လဲဆိုအပိုဖြစ်နေမယ်။ပြောချင်တာကကိုဈေးဝယ်တာလေးကအစ။နေတာအရာရာမှာဖယားနဲ့တိုင်ပင်ဖို့လိုတယ်မဟုတ်ဘူးလား။အဲ့ဒါလေးကအစ။ဈေးဝယ်တာကအစကိုယ့်ရဲ့ကျမ်းမာရေးကိုယ့်ရဲ့လုံကအစစအရာရာဖယားနဲ့တိုင်ပင်မှာဖယားသိပ်ပြီးလမ်းပြခြင်းတယ်ဖယားနဲ့မတိုင်ပင်ပဲဘာမှမလုပ်တဲ့အလေအကျင့်လုပ်ပါဘေးကလူပြောလိုက်အလေအကျင့်လုပ်တယ်ဟာဒီကသိသေးတာပဲကိုတော့ကအရင်လုံများတယ်လေအော်နှစ်ပေါင်းများစွာကယုံကြည်သူကြောက်ကပြောဘူးတယ်ဖယားကတလောက်လုံများတာတဲ့ဘီလီယံနဲ့ချီတဲ့သူတွေကိုကြည့်နေရတာလေတဲ့နင်းကလည်းဘာလဲရေတောက်သမင်းစားတော့ဖယားပြောနေသေးတယ်အဲ့ဒါကိုညာနဲ့ဆုံးဖြတ်ပါလား No I need God every secondစက္ကန့်တိုင်းဖျားကိုလိုတယ်ဒါကြောင့်ကိုတော့ဒါလုပ်ရင်ကောင်းမလားလို့ကောင်းအစပိုင်းမှာတော့ကိုကသိအသားမကြောက်လीနော်ကိုကကိုပဲလှုပ်တာအကျင့်ပါသွားပြီဒါပေမဲ့လှုပ်ရင်းလှုပ်ရင်းနဲ့ဖျားနဲ့အရာရာတိုင်ပင်တတ်တူဖြစ်လာတယ်ဟာလေလုယာအိုးဘဒုကိုအိတ်ထောင်ပြုတ်ရမလဲဒါဆိုပို့ဆိုးတာပေါ့သူချို့ကတိုင်တော့မတိုင်ပင်မင်းနဲ့ I feel you feel လဲဟိုပြီးတော့မှตู้จ่าတော့မဖီးတော့ဘူးตู้จ่าတော့မไฟဖြစ်သွားရောအဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်အရာရာဖယားနဲ့တိုင်ပင်ရအောင်ဖယားနဲ့ဆွေးနွေးအောင်ဖယားသခင်ဖယားသခင်ကိုတော်ကကျွန်တော်ကိုစိတ်ဝင်စားတယ်ကျွန်တော်ရဲ့ကန္နာတိုင်းစားချင်းတောက်ချင်းသွားချင်းလာချင်းအလုံးစိတ်ဝင်စားတဲ့ဖယားဖြစ်တယ်ဒါကြောင့်သေးတာဖြစ်ဖြစ်ကြီးတာဖြစ်ဖြစ်အရာရာဆွေးနွေးမယ်အလုံးလုံးနေရင်ဆွေးနွေးလို့မရဘူးလားသိရတယ်အလုံးလုံးနေနဲ့ကိုတော်ဒါလုံးရင်ကောင်းမလားလားမလုံးရင်ကောင်းမှာကိုတော်ပြောပြပါကိုတော်ပြောပြမှာဖြစ်နံပါတ်၄ချက်နံပါတ်၄ချက်ကဖယားရဲ့အသံတော်ကိုကြားတတ်အောင်ပြုစုပါဘေးရောက်ဘေးကိုပြောပြုစုပါလေဒီစဘလို့အသံကြားတာလေကျွန်တော်မကြားတတ်ဘူးစံစာအုပ်ရှိလာရေစံစာဖတ်တဲ့အခါမှာဥမာတခန်းကိုဖတ်လိုက်တယ်တပိုက်ပိုက်ကကို့ဟိုစကားပြောနေတယ်လို့ပဲတိုင်ကနေဖြစ်သွားတယ်နော်တင်ထားလို့မဟုတ်ဟိုဆရာပြောလို့ဆရာပြောတခုမှမဟုတ်အဲ့ဒီစံပိုက်ကကို့ကိုစကားပြောနေတယ်လို့ရေးချတာကောင်းဆုံးပဲဖယားကနှုတ်ကပတ်တော်နဲ့စကားပြောတယ်ဘယ်တော့မှမပြောင်းလဲဘူးနှုတ်ကပတ်တော်ဖတ်တိုင်းဖတ်တိုင်းဖယားကိုစကားပြောမယ်စိတ်ချပါအဲ့ဒါအပြင်ဖယားကတိုးညင်းတဲ့အတန်နဲ့လည်းစကားပြောတယ်ဖယားကိုတော့ဒီကိစ္စမှာကိုတော့ဘလို့လမ်းပြမလဲကျွန်တော်သွားမလားကျွန်တော်မသွားရဘူးလားဖယားကိုမေးပါဖယားအတန်ကြားတတ်အောင်ပြုစုဖို့လိုတယ်ကိုအမြဲတမ်းကြားနေတာကိုအတန်ဖြစ်မယ်လေကိုရဲ့ဇာတိထဲကအတန်ရှိတယ်ငါစားချင်တယ်ငါလှုပ်ချင်တယ်ငါသွားချင်တယ်ဥမာဖယားနဲ့အခြေယူမယ်လို့ထိုင်လိုက်လို့ရှိရင်ဘိုက်ကတကွီးကွီးနဲ့မြည်လာတာအဲအဲ့လိုမျိုးလို့နော်ပြီးလို့ရှိရင်အဲငါဟိုဟာလှုပ်ရအောင်မယ်ဟိုဟာလှုပ်ရအောင်မယ်ဟာတတိအဲ့ဒီအခါမှပဲအရန်တတိရတဲ့သူဟာရှိသေးတယ်အဲ့တော့ဘာလုပ်ရမလဲဘေးနားမှာစာရွက်ကလေးချထားစာအုပ်ကလေးချထားစာရွက်ဆိုပျောက်သွားမှာစာဖုန်းမချနဲ့ဘာလို့လဲဆိုဖုန်းလဲဖွင့်လိုက်တော့ကဘာပတ်သွားတာနော်မြို့တော်မဟုတ်တော့သူကဘာပတ်သွားတာဖုန်းမကင်နဲ့ဖုန်းကိုခဏလေးအနာပေးလိုက်အောင်ဘေးကလူပြောလိုက်နေဖုန်းအနာပေးဖို့အရန်လုံနေပြီတော့ကိုဖျားနဲ့အချိန်ယူမယ်လို့ပြောတဲ့အခါမှာဖုန်းမရှိတာပိုကောင်းနေဘာလို့လဲဆိုတော့ဖုန်းကလေတို့အသက်တောင် occupy ဖြစ်တာသားများနေပြီနေရာယူထားတာလေမျက်လုံးတောင်မဖွင့်ကျင်သေးဘူးဖုန်းကအရင်စကားပြောတဲ့ဟာရှိသေးတယ်နော်အဲဆိုဟာ message ရောက်နေပြီဟာအတန်ကမင်းနေပြီဆိုတော့ဖုန်းကိုခဏလေးပေးထားလိုက်စာအုပ်နဲ့ဘောပဲနဲ့ယူထားလှုပ်ရမယ့်အရာတွေတတိယလိုင်းသိကောင်းနေအကုန်ရေးချလိုက်ငါနောက်မှလှုပ်မယ်ဘာကြောင့်လဲဆိုတော့ငါဖယားအတန်မကြားလို့မရဘူးဖယားအတန်ကြားကိုကြားမှဖြစ်မယ်အာမင်တခါတလေဖယားအတန်ကြားတဲ့အခါမှာမသေးကြလို့မသေးကြရင်လှုပ်ကြည့်လိုက်တကယ်လို့ဖျားအတန်ဖြစ်တယ်ဆိုကိုမလုံလိုက်မိပဲဖြစ်မယ်လေတကယ်လို့လှုပ်လို့မာသွားရယ်ဆိုရင်ရော never mind လားဟုတ်တယ်မလားကလေးလေးလမ်းလျှောက်တင်ကာစဆိုရင်လိမ့်ကြတယ်မလားလိမ့်ကြပေမဲ့ဆက်လျှောက်တာပဲအဲ့ဒါအဲ့လိုနဲ့ပဲတောင်းမမာတောင်းလေးနော်တေချာလေးခိုင်မမာလျှောက်တက်လာတာဆိုဖျားအတန်ကြားတဲ့အခါချို့တွေကဟာထူးခြားတဲ့သူမှဖျားအတန်ကြားတတ်တယ်လို့မပြောထောက်ကျန်းစာကယေရှုကပြောလေငါတို့တို့သည်ငါအတန်ကိုကြား၍ငါနောက်တို့လိုက်ကြရင်တိုးလားယေရှုရဲ့တိုးမှန်လားမှန်ရင်တိုးထင်းရဲ့အတန်ကိုကြားတတ်တယ်ဘေးကလူပြောလိုက်ဖျားအတန်ကကြားတတ်တယ်လို့ဖျားကလေလူတချို့ကိုပဲစကားပြောတာလားမဟုတ်ဘူး
ဖယားကအယံကို communication လုပ်တတ်တဲ့ဖယားအယံကိုဆက်သွယ်တတ်တဲ့ဖယားဖြစ်တယ်အမြဲတမ်းတို့ကိုလမ်းပြနေတယ်စကားပြောနေတယ်ကိုသာအချိန်ယူပြီးနားထောင်ရင်ကြားမှာဖြစ်တယ်ကိုကကြတော့ဒီကဘလောက်စုနေတဲ့အတန်းနော်ဟိုဟိုအပြင်ကဝင်လာတဲ့အတန်းအကိုရဲ့အပတ်ဝန်းကျင်ကတောင်းဆိုမှုအတန်းအဲ့ဒါတွေပြီးနေတဲ့အတွက်ဖယားအတန်းကိုမကြားတာဖယားကလည်းဒီလိုမပြောဘူးတခါတည်းအနာနာကတ်哦ပြီးတော့မှလေနော်ဟဲမဝေးဆိုအဲ့လိုမပြားဖယားကလေနာပြင်းနာစနာပြင်းတဲ့သူနဲ့စကားပြောတာမဟုတ်ဘူးကောင်းတဲ့နားကိုပေးထားတာဖယားကသိုးညင်းတဲ့အတန်နဲ့စကားပြောတယ်ဘလို့အတန်နဲ့စကားပြောလဲဖယားသူနဲ့ဟာဖယားရဲ့အတန်ဒီလေမုန်တိုင်းမှာရှိမလားမရှိဘူးအော်ဒီတခါတဲ့အတန်ပြင်းပြင်းထဲမှာမရှိဘူးဖယားကသိုးညင်းတဲ့အတန်နဲ့စကားပြောတယ်အင်မတန်နူးညံ့သိမ်မွေ့တဲ့အရှင်ဖြစ်တယ်ဒီထဲကလာတဲ့အေးနင်သူ့ကိုဖုန်းခေါ်လိုက်ပါလားခေါ်လိုက်ပေါ့တို့ကြောင့်မားသွားရင်ဘယ်လိုလုပ်မားရင်လည်းကိစ္စမရှိဘူးလေတကယ်လို့မန်ခဲ့ရင်ရောဘယ်လိုလုပ်မလဲဆိုအဲ့လိုနဲ့ပြုစုပါအခြေလန်းတသေးလေးနဲ့စတာဖြစ်ကောင်းဖြစ်မယ်ဖယားကိုကိုစိတ်နှလုံးထဲမှာနိုးစော်တယ်လုလိုက်ပါဖယားကတစုံတစ်ခုတင့်အားဖြင့်သူ့အသက်တာကိုကောင်းချီးဖြစ်စေခြင်းလို့ဖြစ်တယ်ဟာလေလုယာအဲ့ဒါပြုစုပါတယ်အဲ့လိုလှုပ်ရင်းလှုပ်ရင်းလှုပ်ရင်းနဲ့ကိုကဖယားအတန်ကြာတတ်လာတယ်နောက်တစ်ခုကလေကြားပြီးနာခံဖို့ကတဆက်ထဲလိုက်ရတယ်တချို့ကကြားလာတစ်ချိန်လုံးကြားဖယားကညို့ဟိုဘာလဲ TV လို့လို့ဘာလာပြီးဟိုဘာဖြော်ဖြေနေတာမဟုတ်ဘူးဖယားတင့်ကိုဖြော်ဖြေဖို့အချိန်မရှိအာမင်ဟာလေလုယာအာမင်ပြောချင်တာဖယားကတင့်ကိုလှုပ်စေခြင်းလို့ကြားစေတာဖြစ်တယ်ဒါကြောင့်ဖယားအတန်ကြားလို့ရှင်ဒါဖယားငါ့ကိုပြောတာပဲဆိုပြီးတော့မှလှုပ်လိုက်ပါမားရင်လည်းဖယားမရိုက်ပါဘူးတခါတလေကို့အတန်နဲ့ရောတာဖြစ်ကောင်းပြကိစ္စမရှိဘူး you are learning လေဟုတ်တယ်မလားအဲ့တော့ဖယားအတန်ကိုကြားတတ်နာခံတတ်တဲ့သင်ဖြစ်ပါစေနောက်ဆုံးတစ်ချက်သွားရအောင်နောက်ဆုံးတစ်ချက်ကပါတချို့တွေကလေဖယားအတန်ကြားပြီးပြီဆိုရင်ဘယ်သူမှပြောလို့မရတော့ငါမနမငါအချက်ကဖယားနဲ့သွာလာသူများရဲ့အကျဉ်အညံကိုရယူပါသူတို့အသက်တာမှာပညာရယူပါကိုမလေးညီကိုမောင်မတွေပေးထားတယ်ဝိညာဉ်ညီကိုမောင်မတွေပေးထားတယ်ဆရာဆရာမတွေပေးထားတယ်အဲ့ဒီဝိညာဉ်လူတွေဝိညာဉ်လူတွေသူတို့အဖြစ်လဲကိုကိုအကျဉ်ညာပေးတာဖြစ်နိုင်တယ်လို့သူတို့အသက်တာထဲကလည်းသင်ခန်းစာယူဖို့ရတယ်တချို့တွေကငါနဲ့ဖယားနဲ့ပဲဘယ်သူမှထိလို့မရအောင်နော်ဘယ်သူမှပြောလို့မရအောင်ဖယားငါ့ကိုပြောပြီးပြီနင်းအခြေအနေတွေအရန်ကြီးပြိနေတဲ့အတွက်နင်ကြားတာရှင်းကျင်မှရှင်းမယ်အဲ့ဒီတော့ဖယားကကိုညီကိုမောင်မတယောက်ယောက်ကိုတုံးပြီးကိုကိုပြောနေတာဖြစ်မယ်တခါလေကိုအခြေအနေကကို overwhelm ဖြစ်သွားတယ်မဟုတ်ဘူးလားကိုကြုံရတာဒီတအားများတဲ့အခါကျတော့လေအတန်နဲ့အရန်စုနေတဲ့အခါကျတော့ဖယားအတန်ကိုရှင်းရှင်းမကြားတော့ဘူးအဲ့ဒီအခါမှာအကူအညီယူဖို့ကောင်းတယ်တခြားသူတွေအကြံဉာဏ်ပေးရင်ဖယားရှေ့ယူလာပါဖယားသခင်ဒါကိုရော့စီကလာကိုရော့စီကဖြစ်ရင်ကျွန်တော်နားထောင်ခြင်းတယ်ကျွန်မနားထောင်ခြင်းတယ်ဟာလေလုယာအာမင်အဲငါ့ကိုဖယားပြောပြီးပြီငါ့ကိုဖယားပြောပြီးပြီအဲ့ဒါမာနဖြစ်တယ်နှိမ့်ချတဲ့သူကဖယားသခင်သူအဖေကိုကိုပြောနေတာလားကိုကိုပြောနေဖယားရှေ့ယူလာပြီးတော့မှဖယားရှေ့ကနေအကြံဉာဏ်ထပ်ယူပါဟာလေလုယာအဲ့ဒီငါချက်ထပ်ပြီးတော့မှပြောကြည့်ရအောင်နော်ကိုနေ့စဉ်ပညာရှိဆိုအသက်ရှင်ဖို့ဖယားအလိုတော်ရှိတာဖြစ်တယ်ဆိုတော့ငါချက်စလုံးကိုခဏလေးကြည့်ရအောင်လို့နံပါတ်1ကပါလေဖယားနဲ့တာ၍ယဉ်ဤကျွမ်းဝင်ပါစေနံပါတ်2ကဘဝရဲ့လမ်းညွန်ပြေပုံကိုအမြဲကြည့်ပါနံပါတ်3ကအရာရာမှာကိုတော်နဲ့တိုင်မြင်တဲ့အလေးအကျင့်လုပ်ပါနံပါတ်4ကဖယားရဲ့အသံတော်ကိုကြားသက်အောင်ပြုစုပါနာခံပါနောက်ဆုံးကဖယားနဲ့သွာလာနေသူများရဲ့အကြံဉာဏ်ကိုရယူပါသူတို့အသက်တာမှာပညာရယူပါဟာလေလုယာတချို့သင်္ကန်းစာတွေကသင်ကိုယ်တိုင်ကြုံစရာမလိုဖြတ်စရာမလိုသူတို့အသက်တာတခြားသူရဲ့အသက်တာမှာဖြတ်ကျော်ပြီးသားအထူးသဖြင့်အမားတွေကိုကြုံစရာမလိုကိုကိုယ်တိုင်အဲ့ဒီကပညာယူတဲ့အခါမှာပညာရှိတဲ့သူဖြစ်လာတယ်ပညာရှိတဲ့သင်ဖြစ်ပါစေပညာရှိခြင်းတဲ့သူတွေကိုအနည်းစင်အသက်တာမှာဉာဏ်ပညာနဲ့အသက်ရှင်စေအသက်ရှင်ခြင်းတဲ့သူတွေမတတ်ရရအောင်ဖယားသခင်ကကိုယ့်ကိုကယ်တင်ခြင်းရပြီးပြီဆိုပြီးတော့မှလောကထဲမှာပြစ်မထအောင်လောကရဲ့အလင်းလောကရဲ့စားဖြစ်ဖို့ဉာဏ်ပညာနဲ့သွားဖို့လိုတယ်။ဒါကြောင့်ဖယားသခင်ကျွန်တော်ကိုဉာဏ်ပညာပေးပါ။ကျွန်မကိုဉာဏ်ပညာပေးပါ။ဒီငါးချက်ကိုကျွန်တော်လက်တွေ့လှုပ်ဆောင်တဲ့အခါမှာဝိညာဉ်တကိုးနဲ့လှုပ်ဆောင်မှာဖြစ်တယ်။ကိုယ်ခွန်အားကိုယ်အစွမ်းတသက်မဟုတ်ဘူး။ဝိညာဉ်တော်နဲ့လက်တွဲပြီးလှုပ်ဆောင်မှာဖြစ်တယ်။ပထမတစ်ချက်အနေနဲ့ဆုတောင်းခြင်းတာ။ဖယားသခင်ကျွန်တော်
ကျွန်မဉာဏ်ပညာနဲ့အသက်ရှင်မှုဆုံးဖြတ်တယ်ဆိုရင်ကိုယ့်ရဲ့ခေါင်းပေါ်မှာလက်နှစ်ဖက်ကိုတင်လိုက်ရအောင်။တရှင်တော်ဝိညာဉ်တော်ကကိုယ်ရှိတဲ့နေရာမှာကိုယ့်ရဲ့လက်ပေါ်မှာသူ့ရဲ့လက်ကိုထပ်တင်ပြီးတော့မှကိုယ့်ကိုဝိညာဉ်တော်ဖရားရဲ့ဗိသိက်ခြင်းတက်ရောက်စေဖို့ဆုတောင်းမယ်။အထူးကယုံကြည်လဲဆုတောင်းရအောင်။ဖရားသခင်ဒီလက်တွေကိုကိုယ်တော်တွေ့ပါတယ်။ကျွန်တော်တို့ဒီလောကမှာအသက်ရှင်တဲ့အခါမှာဉာဏ်ပညာနဲ့ကိုယ်တော်ရှင်စေခြင်းနဲ့အတွက်ယေရှုတင်တယ်။ဉာဏ်ပညာနဲ့ရှင်နိုင်အောင်လဲတန်ရှင်တော်ဝိညာဉ်တော်ဖရားနေ့စဉ်ကူညီမဆနေသောကြောင့်ယေရှုတင်တယ်။အခုမိမိခေါင်းပေါ်မှာလက်တင်ထားတဲ့သူအယောက်စီတိုင်းကိုယေရှုနာမ၌ကောင်းချီးပေးပါれ။သူတို့အသက်တာမှာအထက်ကလာတဲ့ဉာဏ်ပညာနဲ့ပြည့်စုံစေပါ။တန်ရှင်တော်ဝိညာဉ်တော်ဖရားဒီအသက်တာတွေကိုဗိတ်သိက်ပါ။ဟိုလောကမှာအသက်ရှင်တဲ့အခါမှာအယားယာ၌ဉာဏ်ပညာဖြစ်လှုပ်ဆောင်တော်သူများဖြစ်စေပါ။အိုးသူတို့အသက်တာဟာပညာဉာဏ်မချို့တဲ့ပါစေနဲ့။တန်ရှင်တော်ဝိညာဉ်တော်နဲ့တိုင်ပင်ခြင်းအဖြစ်အယားယာ၌ဉာဏ်ပညာနဲ့လှုပ်ဆောင်တော်သူများဖြစ်ဖို့ကောင်းချီးပေးပါ။ယေရှုခရစ်တော်၏နာမ၌ဆုတောင်းပါ၏။အာမင်နောက်ဆုံးအနေနဲ့ဒီဟာလေးကိုဆုတောင်းခြင်းနဲ့ဒီနေ့ဆုတောင်းလက်တင်ဆုတောင်းပြီးသွားတာနဲ့မနက်ဖြန်ဉာဏ်ပညာရှိတာမဟုတ်လေနော်ဖခင်ကကိုယ့်ထဲမှာကျင်းကွနေတာဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်ကအဲ့တန်ရှင်တော်ဝိညာဉ်တော်ကတရက်ထက်တရက်ကိုကိုပို့ပြီးပညာရှိစွာအသက်ရှင်စေခြင်းနဲ့ဆိုတော့ဒီငါးချက်ကိုပြုစုဖို့ဖြစ်တယ်ပြုစုတဲ့အခါမှာကိုခွန်အားတတ်တယ်မဟုတ်တန်ရှင်တော်ဝိညာဉ်တော်တကူနဲ့သွားမယ်ဝိညာဉ်တော်ကကိုကိုမဆပြီးတာကိုကလက်တွဲလိုက်ဖို့ပဲဆိုတော့အဲ့ငါးချက်လုံးကျွန်တော်အသက်ရှင်ခြင်းနဲ့ခဏလေးလက်တွေမြှောက်ပြီးတော့မှဘုရားကိုပြောရအောင်အဲ့ဒီငါးချက်အဲ့ဒီငါချက်ကိုရောကိုရောကျွန်တော်တို့အသက်တာမှာပြည့်စုံစေပါ။ဟာလေလုယာဖျားရှင်ဒီလက်တွေကိုတွေ့ပါတယ်ကိုရောကိုရောကျွန်တော်တို့အဲ့ဒါအရန်လိုတယ်ကိုရောမဆပါ။ကိုရောနဲ့တာ၍ယင်းဒီကျွမ်းဝင်တော်သူများဖြစ်စေပါ။ဖျားသခင်ပြုလေရရ၌ကိုရောနဲ့ယင်းဒီကျွမ်းဝင်ခြင်းတာ၍တိုးတက်ဖို့အချိန်ယူတဲ့သူတွေဖြစ်စေပါ။ဖျားနဲ့အသွင်းဆုံးခန်းထဲမှာအချိန်ယူတဲ့သူတွေဖြစ်စေပါ။ဖျားနဲ့ဆူတောင်းခြင်းနဲ့နှလုံးသားချင်းဖလဲပြီးတကယ်ပဲယင်းဒီကျွမ်းဝင်တဲ့အသက်တာတွေဖြစ်စေပါ။ဖျားသခင်ကိုရောကကျွန်တော်တို့လောကမှာအသက်ရှင်နေဘဝရဲ့လမ်းညွန်မြေပုံပေးထားပြီးသားတမချန်းစာတောက်ထဲပဲရှိတယ်အဲ့ဒီတမချန်းစာအမြဲကြည့်ရှုဖတ်ရွတ်ပြီးတော့မှကိုရောအသံကိုနားထောင်နေသူတွေဖြစ်စေပါဘုရားရှင်အိုးချန်းစာကိုဖတ်တဲ့အခါခါတိုင်းမှာကိုရောစကားပြောတယ်ဆိုတာကိုယ့်ကိုစကားပြောမယ်ဆိုတာယုံကြည်ခြင်းနဲ့ဖတ်တော်သူများဖြစ်စေပါတန်ရှင်တော်ဝိညာဉ်တော်ဖခင်သူတို့ကိုဗိတ်သိက်လေချန်းစာကိုနားလည်ရတဲ့အခွင့်ကိုလည်းပေးပါအရာရာမှာကိုရောနဲ့တိုင်ပင်တဲ့အသက်တာတွေဖြစ်စေပါအဲ့ဒီအလေးအကျင့်ကိုပြုစုတဲ့သူတွေဖြစ်စေပါသေးတာကြီးတာမဆိုကိုရောနဲ့အရာရာမှာတိုင်ပင်တတ်တဲ့အလေးအကျင့်ရှိတော်သူများဖြစ်စေပါကိုရောဖခင်အသံကိုကြားတက်အောင်ပြုစုတဲ့သူတွေဖြစ်စေပါနာခံတဲ့သူတွေလည်းဖြစ်စေပါကိုရောထုံမြတာမကပဲဖခင်နဲ့တွာလာတဲ့သူရဲ့အကြံဉာဏ်ကိုရယူပြီးတော့မှသူတို့အသက်တာကပညာယူတတ်တဲ့အသက်တာဖြစ်စေပါဖခင်သခင်အခုလက်မြောက်နေတဲ့သူအယောက်စီတိုင်းအွန်လိုင်းမှာဖြစ်စေဒီမှာဖြစ်စေလက်မြောက်နေတဲ့သူအယောက်စီတိုင်းဟာဉာဏ်ပညာတိုးပွားတော်သူများဖြစ်စေပါတန်ရှင်တော်ဝိညာဉ်တော်ဖခင်ထံတော်ပါမလာသည်ဉာဏ်ပညာဖြင့်အသက်ရှင်တော်သူအယောက်စီတိုင်းဖြစ်ဖို့ကောင်းချီးပေးပါမိအကြောင်းသခင်ယေရှုခရစ်တော်၏နာမ၌ဆုတောင်းဆက်ကပ်ပါ၏အာမင်ဖခင်အထူးကောင်းချီးပေးပါစေဝမ်းမြောက်လျက်ပြန်ထိုင်ရအောင်လို့